ขณะลงกาปฐมาใบลิจิงคังอายันเลยนี่ลามติบุเนาะดูที่ใบกาดอเนเนลีขันเลยแต่แม่อายันเลยไม่ขับบาบุเนาะจโนลูซาซาจิงโกไฮแพลนเนี่ยปิโลชินเล็กกูตะเพ็ดชินสีเหมียวเดอุตสาหุตัวเมเนาะคุณลุงมีไฮแพลนเล็กลงไลเมปิโลชินเล็กกูอโปเหมียวปีรอเบซองไลเมปีเล็กเปลี่ยนชาตะตะตะเพ็ดกูไปซ้อมมั้ยไอ้ลูမျိုးนี้เบ้ติไอ้ล่ะกูอคา20ตั้วมั้ยอคา20ไม่ได้เมษวยก็15คาลงมั้ยขณะนามั้ยเนาะตองนี่ติဟုတ်ပြီခဏလေးနားမယ်နားပြီးရင်သွားမယ်တခုကလည်း high plan ကိုပဲစက်တိုက်သွားမယ် high plan ကိုကျွန်တော်တို့လုပ်ရင်းနဲ့ပဲစိတ်ထဲမှာအခါ20ရေးမယ်အခါ20ရေးလို့အရင်မောလို့ရှိရင်15ခါပေါ့เนาะမိတ်ဆွေနိုင်တဲ့လောက်လေးလုပ်သွားမယ်ကျွန်တော်တို့ဒီဥစ္စာနိုင်တဲ့လူကအခါ20ရေးမယ်เนาะตองนี่ติဟုတ်ပြီခဏလေးနားမယ်နောက်သွားမယ်တခုကလည်း high plan လေးလုပ်မယ်ပြီးလို့ရှိရင်အနောက်ကိုနည်းနည်းလေးပြန်ထိုင်ချမယ်အဲ့ပုံစံလေးပေါ့เนาะကျွန်တော်ခုပြမယ်မိတ်ဆွေလို့ကြည့်လိုက်ပါဒီမျိုးပုံစံလေးနဲ့ပြီးလို့ရှိရင်ကျွန်တော်တို့အရှိကိုသွားမယ် high plan position ပြီးရင်အနောက်ကိုလာမယ်ဒီဥစ္စာလေးပေါ့เนาะတကယ်လို့ဒီဥစ္စာလေးကမိတ်ဆွေအတွက်အရန်ပြော့နေတဲ့ဒီထက်ပိုလုံနိုင်လို့ရှိရင်ကျွန်တော်တို့ high plan နဲ့အရှိကိုရောက်တဲ့အချိန်မှာအရှိကိုခန္ဓာကိုရောက်တဲ့အချိန်မှာတိုက်ထိုးလိုက်မယ်အောက်ကိုပြီးရင်ပြန်ထမယ်ပြီးရင်အနောက်ကိုပြန်ထိုင်မယ်ဒီဥစ္စာကိုတစ်မိတ်ဆွေနိုင်တဲ့ပုံစံကိုလုပ်ပေးပါ15ခါအခါ20ကိုနိုင်တဲ့လောက်လေးလုပ်ပေးပါเนาะตองยาวแน่เนาะอคา20สูยาวมาเด้นี่ติฮอปปี้ขณะเลน้าแม้น้าพี่รู้ရှင်แล้วจนเราสะไตแพลนนี้ดิโอไปตั้วมั้ยดีตะคอกตั้วมาก็ดอโลแพลนกูตั้วมั้ยโลแพลนกูเมษวยดูใส่แท้มาเลุ้ยในใส่แท้มา15ขาอคา20กูไนตะลောက်เลยีพี่รอตั้วมั้ยเนาะThank you.
2 2 1ဟုတ်ပြီကျွန်တော်နောက်သွားမဲ့တစ်ခုကလည်းလက်ထောက်ပြီးတော့လေးဖက်ထောက်မဲ့ဒူးအလွတ်ဒူးလွတ်နဲ့လက်လေးဖက်ထောက်ပြီးတော့ခါကြတော့လက်ဖက်မိုးထိပ်ဖက်မိုးကိုလာထိတာဒါပေမဲ့ကျွန်တော်တို့အပြင်ထိထိစရာမလိုဘူးဒီနားလေးမှာပဲထိမယ်เนาะကျွန်တော်ပြတဲ့အတိုင်းလေးပဲပဲတစ်ခါညာတစ်ခါကို1 15ခါအခါ20မိတ်ဆွေနိုင်တလောက်လေးလောက်သွားမယ်เนาะဟုတ်ပြီခဏလေးနားမယ်ပြီးလို့ရှိရင်တွားမယ်တခုကကျွန်တော်တို့ side plan တွားမယ် side plan မှာရက်ပြီးတော့ခါကြတော့စိတ်ထဲမှာ15ခါအခါ20ရေတဲ့ဥစ္စာကိုတွားမယ်เนาะအစဉ်တစ်ဖြစ်ရင်စမယ်ဟုတ်ပြီကျွန်တော်တို့ပက်ပြောင်းမယ်เนาะမနာတော့ဘူးစက်တိုက်သွားပါမယ်အတူတူပဲ15ခါအခါ20နိုင်တလောက်လေးလုပ်ပေးပါဟုတ်ပြီကျွန်တော်တို့နောက်သွားမယ့်တစ်ခုကလက်မောင်းရဲ့အနောက်ကကြွက်သားကိုလုပ်တဲ့တစ်ခုပါကျွန်တော်ပြသလိုထိုင်လိုက်မယ်လက်ကိုအနောက်ကိုထောက်မယ်ထောက်တဲ့အချိန်မှာကျွန်တော်တို့လက်ကိုဒီ stroke ပုံစံလေးလုပ်ပြီးတော့သွားမယ်เนาะပြီးလို့ရှိရင်အနောက်ကိုနည်းနည်းလှဲချလိုက်မယ်လှဲပြီးတော့ပြန်ပြီးတော့ထားလိုက်မယ်ကျွန်တော်ပြတဲ့ပုံစံလေးအဲ့ဒါလက်မောင်းအနောက်ကကြွက်သားလေးတွေကိုလုပ်မိပါတယ်ဒီဥစ္စာကို15ခါအခါ20ကိုနိုင်တလောက်သွားမယ်เนาะဟုတ်ပြီဒါတော်တော်ညောင်းတယ်เนาะတော်တော်လေးညောင်းပါတယ်ကျွန်တော်တို့ဒီဥစ္စာပြီးလို့ရှင်တော့မယ်တခုကလည်းလက်မောင်းကိုပဲလုပ်မှာเนาะလက်မောင်းအနောက်ကအဲ့ဒီကြွက်သားကိုပဲ train ပေးမယ်ဟာကိုတွားမယ်ကျွန်တော်ခုံတစ်ခုံယူလိုက်မယ်เนาะခုံတစ်ခုံယူပြီးတော့ဆက်သွားပါမယ်ခုသွားမဲ့တခုကနည်းနည်းလေးတော့ခတ်မယ်เนาะကျွန်တော်တို့ခုံလေးကိုယူပြီးတော့ခါကြတော့လက်ကခုံပေါ်မှာထောက်မယ်ကျန်တဲ့ခြေထောက်ကလည်းနောက်ထပ်ခုံတစ်ခုပေါ်ကိုတင်လိုက်မယ်တင်ပြီးလို့ရှိရင်ကျွန်တော်တို့အခုပြတဲ့အတိုင်းလေးပဲထိုင်ချလိုက်ပြန်မြောက်လိုက်ဒီဥစ္စာကို10ခါပဲသွားမယ်ဒါကို10ခါသွားပြီးလို့ရှိရင်အရှိတစ်ခေါက်ကလုတ်ပူတဲ့ဟာကို10ခါဆက်သွားမယ်နှစ်ခုပေါင်းမှာအခါ20เนาะဒါလေးကဒီလက်မောင်းအနောက်ကကြွက်သားကိုတော်တော်ထိပါတယ်2 2 1
ဟုတ်ပြီဒါကတော်တော်ညောင်းတယ်เนาะကျွန်တော်တို့ရဲ့ခန္ဓာကိုယ်တစ်ခုလုံးကလေဒီလက်မောင်းကိုတွားပြီးတော့အားပြုတ်ပြီးတော့အောက်ကိုချလိုက်အပေါ်ကိုမြင့်လိုက်လောက်ရလို့လက်မောင်းအားတော်တော်ရှိရမယ်အခုတွားမဲ့တစ်ခုကခဏလုံးကလောက်တော့မခတ်တော့ဘူးဒါကြောင့်မလို့ခဏလုံးကဟာမလုံးနိုင်တဲ့မိတ်ဆွေကအခုတွားတဲ့ပုံစံတိုင်းလေးကိုပဲတွားပေးရင်လည်းရရယ်เนาะကျွန်တော်တို့လက်ကိုခဏလုံးကအတိုင်းပဲခုံပေါ်မှာထောက်လိုက်မယ်ထောက်ပြီးလို့ရှိရင်ခြေထောက်ကမြေကြီးပေါ်မှာအဖြောင့်နဲ့ကျွန်တော်တို့ထိုင်လိုက်ထားไล่ถ่ายไล่ถ่ายไล่เสียค่ะบาเป้เนาะตองนี่ติอะตะกုံยาวนะအဲ့ဒါကောင်ညောင်းတာကျွန်တော်တို့အရှိရတစ်ခုမရလို့ရှင်ဒီတစ်ခုပဲသွားလဲရရင်နော်လက်လေးကိုရမ်းပေးပါခါပေးပါလက်မောင်းကအနောက်ကကြွတားလေးတွေကိုနည်းနည်းလေးနှိပ်ပေးပါဆန့်ပေးပါနောက်သွားမယ်တစ်ခုကလည်းတော်တော်လေးခက်ပါတယ်ကျွန်တော်တို့ high plan လက်ထောက်လိုက်မယ်ပြီးတစ်ဖက်ချင်းစီရင်ကျွန်တော်ပြတဲ့အတိုင်းဆွဲမယ်ပြီးဟိုဘက်ကိုပြောင်းမယ်ဒီတိုင်းလေးပါပဲဒါကလေတကယ်လုံနိုင်တဲ့လူဆိုတာဝိတ်သုံးနဲ့သွားလို့ရရင်နော်ကျွန်တော်တို့ဝိတ်သုံးနဲ့မသွားဘဲနဲ့အလွတ်နဲ့ပဲရင်သွားမယ်ပဲတစ်ခါညာတစ်ခါကို1အခါ20ပဲနော်အတကုံညောင်းတာခဏလေးနားမယ်နော်ဒီဖြစ်ရင် high plan နဲ့ဘဲဖက်ဖမိုးကညာဖက်ပခုံးညာဖက်လက်ဖမိုးကဘဲဖက်ပခုံးကိုထိတဲ့ဟာသွားမယ်ဘဲတစ်ခါညာတစ်ခါကို15ခါအခါ20ကိုအစင်ပြီးတလောက်လေးလောက်ပါเนาะဟုတ်ပြီကျွန်တော်တို့ခဏလေးနားမယ်ပြီးရင်သွားမယ်တခုကကျွန်တော်တို့ low plan ထောက်ပြီးတော့ခါကြတော့တင်ကိုအပေါ်ကိုမြောက်တယ်ပြီးလို့ရှိရင်လက်ကလေးကိုကစားပေးတာဒါပြောရတာနည်းနည်းလေးခက်တယ်ကျွန်တော်လှုပ်တဲ့အတိုင်းလေးတစ်ချက်ကြည့်ပြီးနော် low plan ထောက်ပြီးတင်ကိုအပေါ်ကိုမြင့်ထားတဲ့ဒူးဆန့်ဆန့်လေးနဲ့ပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒီခန္ဓာကိုယ်ကိုအရှိအနောက်ဒီလိုမျိုးလေးပဲကစားပေးရလက်မောင်းလေးကိုနည်းနည်းလေးပဲထွင်းပေးရနော်ဒီဥစ္စာကိုလည်းအခါ20သွားမယ်
ิติโอปีจนเราขนาดเลยนามเนาะခုတ်သွားမဲ့တခုက side plan ကိုထောက်လိုက်မယ်ပြီးလို့ရှိရင်အပေါ်ကလက်နဲ့တဒောင်စင်းအမှောပါတဒောင်စင်းနဲ့ဒူးကောင်းနဲ့ထိတဲ့ဥစားကိုသွားမယ်เนาะကျွန်တော်တို့အတူတူပဲ15ခါခါ20မိတ်ဆွေနိုင်တလောက်လေးလုပ်မယ်เนาะเอาไปจนเราไปเปลี่ยนใหม่เนาะဖြစ်ရင်စမယ် low plan ကိုဘေးတစောင်းလုပ်ပြီးတော့အပေါ်တတောင်စင်တူကောင်းထိတဲ့ဥစားအခါ20 15ခါသွားမယ်ဟုတ်ပြီခဏလေးနားမယ်เนาะနောက်သွားမယ်တစ်ခုကလည်းဒီပုံစံနဲ့တူတယ် side plan သွားမယ်ပြီးလို့ရှင်ခါကိုမြင်လိုက်ချလိုက်သွားမှာเนาะစင်တစ်ဖြစ်ရင်စမယ်ခါကိုမြောက်လိုက်ချလိုက်ဆက်ခဏနားမယ်เนาะအရင်ညောင်းပါတယ်နောက်တွားမယ်တစ်ခုကပြောင်းပြန်လေးဖက်ထောင်းမယ်တင်ကိုနည်းနည်းလေးမြင့်လိုက်မယ်ပြန်ချလိုက်မယ်ဒီဥစ္စာကလက်မောင်းကိုအဓိကသွားတာတင်ကိုအဓိကသွားတာမဟုတ်လို့ကျွန်တော်တို့တင်ကိုအရင်ကြီးမြောက်ဆရာမလို့ဘူးလက်မောင်းလေးကိုအဓိကသွားတဲ့အပေါ်မြောက်လိုက်ချလိုက်အခါ20 15ခါနိုင်တလောက်လေးเนาะ
นี่ติฮอบีอปอมาเหมี่ยวทาแม้ใส่แท้มา15ขาอาคา20ยีไปบ่าตอนี่ติฮอบีขณะเลยน้าแม่เนาะจนเราลุ้นเอาแท้ต้องคู่ตัวพี่ยินดูเดียวไปเลยพี่ว่าพี่เนาะคู่ตัวเมื่อคู่กันไฮแพลนกูเปลี่ยนเปลี่ยนท่าเมื่อพี่รู้สิยินและกลีกูกูลงกูชาไลมีไลเตอร์ตัวละมังกูเล่าด้านเนาะเดี๋ยวสาวกูเลยสง่าขาอาคารเซไม่สวยนายเดาเลยตัวบ้านแม好比喵他的宝马呗三个卡卡那些也比多一比吧喏多你对好比看那里拿没来来过那边吧อจอลีดีเนเนลีปีรองลูปีนอกซงตะคุเซเข้าไปลงแม้นอกซงตะคุรวยๆลีเนอซงแต่แม้นอกซงตวามะตะคุอ่ะรวยพี่ดอญางเนหาละลีนะคุโซปีดออปอเหมี่ยวเดหาเนาะอาชีอ่ะลุบผ่าลุบทาบาเดเซกา12คา15คาโกไนตะลอกลีลุบดวาไปบาเนาะตาเนอซงแต่แม้นี่ติฮอบีอกงปี้บีนัสซา9นายควนเอาไปมาโนเคเยยั่วตะမျိုးကိုပြုတ်ပြီးတော့ซ้ําแมงะပြောดีနှလုံးเนี่ยตะလုံးแมซ้ําเลยยายเนาะนี่แหละซากาอตียั่วเลดิပြုတ်ပြီးတော့เจอูပြုတ်เนี่ยอูซ้ําเดญะซากายั่วตะမျိုးကိုเยจုံแมပြီးလို့ရှင်ยอาลูเนี่ยอเมดาကိုฉက်ท้าเดเยฉက်แมสีแน่ๆเลย